ဒီစီးရင်းမှာတော့ဒီစီးမျိုးစားတင်းပေါင်းများစွာကို90ရာခိုင်နှုန်းထိရှော့စေဖြင့်ဝယ်ယူနိုင်မယ့်အပြင်သတ်မှတ်ချိန်အတွင်း17ချက်ဖြင့်ဝယ်ယူနိုင်မယ့်အစီအစဉ်လည်းပါဝင်လာကြောင်းရှော့အပ်ကိုဒေါင်းလုဒ်လုပ်ပြီး level 11 ဆေးရုံးမှာတော့ပရိသတ်များအားလုံးမင်္ဂလာပါရှင် 70 TV ကနေနောက်ဆုံးရနိုင်ငံတကာသတင်းတချို့ကိုစပြီးတင်ဆက်ပေးပါမယ် ကျမနမေကဂျာမုံပါ ပထမသတင်းက Nice မြို့အကြမ်းဖက်မှုရဲ့တရက်ခန့်ဟာဥရောပကိုရောက်လာတာရပ်ပိုင်းပဲရှိသေးတယ်ဆိုတဲ့သတင်းပါပြင်သစ်နိုင်ငံ Nice မြို့ကခရစ်ယာန်ဘုရားကျောင်းမှာ လူ 3 ယောက်ကိုတပ်ဖြတ်ခဲ့တဲ့အကြမ်းဖက်သမားဟာဥရောပတိုက်ကိုရောက်နေတာရပ်ပိုင်းပဲရှိသေးတယ်လို့ပြင်သစ်ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ် အသက် 22 နှစ်အရွယ်တူနီရှားအမျိုးသားဟာအီတလီကကြက်ချင်းဤအဖွဲ့စာရွက်စာတမ်းတွေကိုကန်ဆောင်ထားတယ်လို့လည်းဆိုပါတယ် သူဟာပြီးခဲ့တဲ့လကမှအီတလီနိုင်ငံလမ်ပီဒူဆာကျွန်းကိုရွှေ့ပြောင်ဒုက္ခသည်တအူးအနေနဲ့ရောက်ရှိလာတာပါ အောက်တိုဘာ 29 ရက်က Nice မြို့မှာရှိတဲ့ Notre Dame ဘုရားကျောင်းကြီးထဲမှာအဲ့ဒီအကြမ်းဖက်သမားဓာတ်နဲ့တိုက်ခတ်ရာကနေလူ 3 ဦးသေဆုံးခဲ့တာပါသေဆုံးသူတွေထက်ကအမျိုးသမီးတအူးကတော့ခေါင်းဖြတ်ခံခဲ့ရတာဖြစ်ပါတယ်ပြည်သက်သမ္မတအီမနီယယ်မက်ခရွန်ကဒီကိစ္စဟာအစွန်းရအစ္စလာမစ်ဝါဒအစွဲအကြမ်းဖက်မှုတစ်ခုလို့ကြေညာခဲ့ပါတယ် အကြမ်းဖက်သမားကတော့ရဲတွေပြစ်ခတ်တာကြောင့်အပြင်းထန်ဒဏ်ရာရပြီးဆေးရုံမှာကုသမှုခံယူနေရဆဲပါ ပါရီမြို့တော်စင်ကြေဖုံးမှာကျောင်းဆရာတအူးခေါင်းဖြတ်တက်ခရရတဲ့ဖြစ်ရက်အပြီးသတင်းပတ်အနေငယ်အကြမ်းမှာအခုလိုဆက်စုပ်စရာမှုကင်းမျိုးထပ်ပြီးပေါ်ပေါက်လာတာပါ အဲ့ဒီတော့ကအလေတန်းပြတမိုင်းဆရာဟာလွတ်လပ်စွာဖော်ထုတ်ခွင့်နဲ့ပတ်သက်လို့တမန်တော်မူဟာမက်ကိုလှောင်ပြောင်တဲ့ကတ်တွန်းတွေကိုကိုးကားပြီးသင်ကြားပို့ချခဲ့တဲ့အတွက် အစိုးရအစ္စလာမစ်ဝါဒီတအူးရဲ့လက်စာချေတက်ဖြတ်တာကိုခံခဲ့ရတာဖြစ်ပါတယ်။နီးစမြို့ကခရစ်ယာန်ဘုရားကျောင်းကိုပြစ်မှတ်ထားတိုက်ခိုက်ခံရပြီးတဲ့နောက်မက်ခရွန်ကဘုရားကျောင်းတွေစာတင်ကျောင်းတွေနဲ့အများသူငါသွားလာတဲ့နေရာတွေတဝိုက်မှာလုံခြုံရေးယူထားတဲ့စစ်သည်အင်အားကိုတုံးထောင်ကနေ9000ထိတုံးမြင့်သွားမယ်လို့ကြေညာခဲ့ပါတယ်။အခုမှုကင်ကိုပြင်သစ်အစိုးရရှေ့နေအဖွဲ့ရဲ့အကြမ်
Lungeduha, Sherry Picada, Makaya Genti, Allahu Agabalo, Samapia or Hindi Gedel, Sobare, a jump at the Masigani, telephone Nalo, Goran Jansau to own a thought on the city Mita Chango, Shade of Hoga, things say Yami get up Chipare, Arabia to eat alone in Malay, Tana Chow Shadu Gabi, Eddie Darigaro, a jump at Muma, a thumb of you pick a bullo, Tiabare, a jump at the Maya Namiha, Rahim Oru said Uwe Pietelo. Shet up when it needs that to rig up your worry. Other one as a goyaga, you think it's a set day, the chart that came out Nakule, Chipwaga Vadire. The cook up in the dama, evig no munama, a muta to got the Naga Yangabi, Sherry go chain chow needed at work, because Shinling Gayaraba, Saudi Arabia got in the gossip of Yomale, Long Joey wonder to go that came out Pike worry. Long Joey wonder got Tanya Yadabi, Juno to go up Pansy Tagaraba. ကျင့်သက်သမရမက်ခရွန်ကနိုင်ငံရဲ့လွတ်လပ်စွာဖော်ထုတ်ခွင့်ကိုအပြည့်အဝထောက်ခံပြီးကိုယ်ပွဲယုံကြည်မှုတွေကိုတရော်တဲ့ကတ်တွန်းတွေရေးဆွဲထုတ်ဝေတာကိုဆက်လက်ခွင့်ပြုထားမယ်လို့ပြောကြားခဲ့တဲ့နောက်ကမ္ဘာအနှံ့ကမော်ဆလင်နိုင်ငံတွေမှာပြင်သစ်အစိုးရပေါ်စန့်ကျင်စင်တာပြမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။နောက်ထပ်တိဆက်ပေးမယ့်သတင်းကအမေရိကန်မှာပထမဆုံးအကြိမ်အဖြစ်တနေ
ကျွန်းဟော့ကင်းစ်တက္ကသိုလ်ကထုတ်ပြန်ကြေညာခဲ့ပါတယ်။အရင်ကအမေရိကန်မှာနေ့လိုက်96ဦးတိုးပွားလာတဲ့ကြောင်းကျွန်းဟော့ကင်းစ်တက္ကသိုလ်ကထုတ်ပြန်ကြေညာခဲ့ပါတယ်။အရင်ကအမေရိကန်မှာနေ့လိုက်96ဦးနာအသစ်9000ကျော်တိုးပွားရဲဆိုတာမျိုးဘယ်တော့မှမကြုံခဲ့ဘူးပါဘူး။အဲ့ဒီတနေ့ထဲမှာတင်ရောဂါကြောင့်သေဆုံးသူအရှိအတွက်ကလည်း 1,048 Indiana, Ohio, Maine, Minnesota, Illinois, Nyaupain, Dakota, Nyaupain, Carolina, Michigan, Oregon, Pinerima, Akutrimba, a drink, Pine, a sin, Nila Gusamu, Sanjay, Tedri, Atiti, Tengera Gole, Tuyabare,
America မှာရွေးကောက်ပွဲကျင်းပဖို့တပတ်တာမလိုတော့တဲ့ကာလမှာအခုလိုမျိုးနေလိုက်စမ်းချိန်တင်ကူးစက်မှုကိန်းကနဲအသက်တွေတွေ့မြင်လာရတာပါအမေရိကန်သမ္မတတော်နယ်ထရမ့်ဟာကဲ့ရောဂါကိုထိထိရောက်ရောက်ထိန်းချုပ်နိုင်ခြင်းမရှိတဲ့အတွက်အကြီးအကျယ်ဝေဖန်ခံခဲ့ရသလိုရွေးကောက်ပွဲပြိုင်ဘက်ဂျိုးဘိုင်ဒန်ကလည်းထရမ့်ရဲ့ကဲ့ရောဂါနဲ့ပတ်သက်တဲ့စီမံကိန်းတွေမှုတွေကိုအဓိကပြတ်မှတ်ထားထို
ရှင်နိုမလစတီးရဲ့မဆက်ခွန်ရင်ကြည့်ကြပါမယ်ရှော့တော်ကွန်ကြောအမမြင့် 11-11 စီယံဝေရော်ရင်မှာတော့တစီမျိုးစားတင်းပေါင်းများစွာကို90ရာခိုင်နှုန်းထိရှော့စေဖြင့်ဝေယူနိုင်မဲ့အပြင်သတ်မှတ်ချက်တွင်17ချက်ဖြင့်ဝေယူနိုင်မဲ့အစီအစဉ်လဲပါဝင်လာကြောင်း Shop App ကို download လုပ်ပြီး 11-11 စီယံဝေရော်ရင်မှာပါဝင်လိုက်ကြရအောင်